အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇော်လင်းဦးပါပဲခူးမြို့မော်ကန်6လမ်းထိပ်ကချစ်တွေဖတ်တမင်ပေါင်းအရန်ကောင်းနေဆိုလို့ကျွန်တော်တို့သွားဆွဲကြည့်ခဲ့ကြတယ်ဗျတကယ်ကြီးကောင်းတာဗျတမင်ပေါင်းထုတ်လေးကိုဖွင့်လိုက်တာနဲ့အနက်မွေးပြန့်နေပြီးတော့ဗျာကျွန်တော်ကြိုက်တဲ့ရုံးမနေသည်ရှောက်ရွက်မုံလာဦးနေရဲ့တခွားသီးနဲ့ငရုတ်သီးတရက်ချင်လေးပါတခါတည်းပါထားပြီးသားဗျထူးခြားတာကချစ်ထွေးဆိုင်ကဖတ်တမင်းမောင်းကလေတခြားဖတ်တမင်းမောင်းတွေလိုကြက်ကြော်နဲ့မဟုတ်ဘဲနဲ့ကြက်ပေါင်းနေဗျဒါကလေချစ်ထွေးရဲ့အမှတ်တင်ဂီတာတစ်ခုပဲထင်ပါတယ်ဗျာတခြားဟင်းအစုံနဲ့လည်းရတယ်တဲ့ဗျရှယ်ပဲဗျာရုပ်သီးတဲ့တိုးစရာအစုံကလည်းမိုက်တလားမမေ့နဲ့လက်ဖက်တုပ်တို့တခြားဖြော်ရည် juice မျိုးစုံလည်းရတယ်ပြောတယ်ဗျာတခုအကြံပေးချင်တာကတော့ချစ်ထွေးမှာထမင်းမောင်းစားခြင်းကြိုမှာထားတဲ့နဲ့နော်ဟင်းအစုံရအောင်လို့ကျေးဇူးပါ